ဒီစီဝေးမှာဆွေးနွေးမဲ့ခေါင်းစဉ်တွေသတ်မှတ်တာတွေအပါအဝင်ကျင်းပမဲ့နေရာကျင်းပမဲ့ပုံစံသတ်မှတ်တာတွေကိုဆွေးနွေးခဲ့ကြတာပါဒါအပြင်ပြီးခဲ့တဲ့ဒုတိယအကြိမ်ညီလာခံတွင်ချုပ်ဆိုခဲ့တဲ့ပြည်ထောင်စုသဘောတူစာချုပ်အပိုင်းတစ်ကိုပြည်ထောင်စုလွှတ်တော်ကိုတင်သွင်းရေးတို့ကိုလည်းဆွေးနွေးခဲ့ကြပါတယ်ပြီးခဲ့တဲ့ညီလာခံတွင်မှာကြုံတွေ့ရတဲ့အခြေအနေများအပေါ်မှာအစိုးရအဖွဲ့အစည်းအဝေးကပြန်တဲ့သုံးသပ်မှုများပြုလုပ်ချခဲ့တာကိုလည်းကြားသိရပါတယ်နိုင်ငံရေးဆွေးနွေးပွဲများအောင်မြင်ရေးအတွက်အချိန်လုံလောက်မှုအခြေလဲဆွေးနွေးနိုင်မှုပါဝင်သူအားလုံးအပြန်အလှန်ယုံကြည်မှုတို့အရေးကြီးသလိုအမျိုးသားပြန်လဲသိမြတ်ရေးအပေါ်ထားရှိတဲ့စိတ်ရင်းစေနာတွေလည်းအရေးကြီးလာပါတယ်ပြန်လဲသုံးသပ်တဲ့လုပ်ငန်းများမှာရှေ့ဆက်မဲ့နိုင်ငံရေးဆွေးနွေးပွဲများအတွက်ပုံမကောင်းမှုနဲ့အတွေးအမြင်သင်များယူဆောင်လာကြမယ်လို့လည်းယုံကြည်ပါတယ်ဘယ်ဆုံးပြည့်စုံကောင်းမှုနဲ့နိုင်ငံရေးဆွေးနွေးပွဲများဖြစ်ပေါ်လာရေးကိုအားလုံးကနေပြီးတော့အတူတကွပူးပေါင်းဆောင်ရွက်သွားကြဖို့လေကျမအနေနဲ့တိုက်တွန်းခြင်းပါတယ်ဒီနေ့ကျင်းပတဲ့ UBDJC အစည်းအဝေးဟာဒုတိယအကြိမ်21ရာစုပင်လုံညီလာခံကျင်းပပြီးနောက်ပိုင်းမှာ5လကြာမှပထမဆုံးအကြိမ်ဖြစ်ပြန်လည်ကျင်းပတဲ့အစည်းအဝေးဖြစ်ပါတယ်အခုကျင်းပမယ့်တတိယအကြိမ်ညီလာခံမတိုင်ခင်မှာအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေမကျင်းပနိုင်ခဲ့တဲ့နေရာတွေမှာကျင်းပနိုင်မှုအတွက်ဆောင်ရွက်ကြဖို့လိုအပ်ကြောင်းကိုလည်းတိုင်းဒေသလက်နက်ကိုင်တွေကဒေါက်တာဆလိုင်းလန်မုံစာခေါင်းကပြောပါတယ်ကျွန်တော်တိုင်းဒေသလက်နက်ကိုင်တို့လှိုင်းကြီးဖွဲ့စည်းတွေရဲ့တချို့နေရာမှာအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေမကျင်းပနိုင်တဲ့အတွေ့အကြုံဒီမကျင်းပနိုင်တဲ့အကြောင်းရင်းနဲ့ဆက်နွေပြီးတော့အင်မတန်မှအကြီးကြီးတဲ့နိုင်ငံရေးဆုံးဖြတ်ချက်တွေမချနိုင်ဘူးဆိုတာကိုလည်းကျွန်တော်တို့သတိထားမိကြမှာဖြစ်ပါတယ်ထို့အတွက်ကြောင့်အခုကျွန်တော်တို့အနေနဲ့ခုနနိုင်ငံတို့အတိုင်ပင်ခံပို့ကိုလမ်းခွင့်ထားသလိုပဲအမျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲတွေမကျင်းပနိုင်သေးတဲ့အထူးသဖြင့် RCSS နဲ့ ALP နေရာမှာအမျိုးသားဆင့်နိုင်ငံရေးဆွေးနွေးပွဲတွေကိုကျင်းပပေးနိုင်ဖို့ကျွန်တော်တို့ဒီစည်းဝေးဝိုင်းပြီးတော့ဇူးစားကြရအောင်လို့ကျွန်တော်တိုက်တွန်းလိုပါတယ်12ချိန်မြောက် UBDJC စည်းဝေးကိုတော့အော်တိုဘာ30ရက်နဲ့31ရက်တို့မှာနှစ်ရက်ကြာပြုလုပ်သွားမှာဖြစ်ပြီးတော့နိုင်ငံရေးဆွေးနွေးမှုဆိုင်ရာမူပေါင်းနဲ့လုပ်ငန်းလမ်းညွှန်တွေပြန်လည်သုံးသပ်ရေးအမျိုးသားအဆင့်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပတာတွေနဲ့ဆက်လင်းနဲ့မူကြမ်းရေးဆွဲရေးနဲ့အလုပ်အဖွဲ့အဖွဲ့စည်းရေးတို့ကိုလည်းဆွေးနွေးဆုံးဖြတ်သွားကြမှာဖြစ်ပါတယ်ခင်ဗျာ